ကျေးဇူးတော်အစုံဂုဏ်တော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပနာယူကျိုးလက်ဆုံမိုး၍ရှ िख ုဥခိုက်ပြီးဖရာသားတော်ကြီးအစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပန္ဒိတမိုးကုတ်ဆရာတော်ဖရာကြီးဤကျေးဇူးတော်ဂုဏ်တော်ညံတော်တို့ကိုအမြဲထာဝရဥထိမ့်မာထားပြီးဆရာတော်ဖရာကြီးမှပိဋကတ်သုံးပုံကိုဝင်နောက်၆ချာအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းငါဖရာအာဘောကြဆုံးမဟောကြားသွားတော်မူတဲ့ဥပါနိတယအတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥတုမနဤနိပေးညွန်ကြားဆိုဆုံးမထားသည့်အတိုင်းဦးဇင်းတို့လိလထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းအပေါင်းတို့အားကျေးဇူးပြုသွားပါမယ်ငါသည်မုတ်ချတေရမည်သုံးောက်ပွားကြပါမုတ်ချတေရမည်အချိန်ပိုင်းနာလိုတော်သည်အတေမုံမီညံဥမတော်တော်မည်ငါသည်မုတ်ချတေရမည်အချိန်ပိုင်းနာလိုတော်သည်အတေမုံမီယံဥမတော်တော်မီငါသည်မုတ်ချတေရမီအချိန်ပိုင်းနာလိုတော်သည်အတေမုံမီယံဥမတော်တော်မီကဲအတေမုကေညံဥတဲ့တရားလေးတွေအချိန်ရှိကြိုက်စားလိုက်ကြအောင်စို့ယနေ့သာသနာတော်နှစ်2562ခုကောဇာတက္ကရေ1380ပြည့်နှစ်တရင်ကျိုးလဇန်12ရက်2018ခုနှစ်အောက်တိုဘာ21ရက်တနင်္ဂနွေနေ့ကျေးဇူးတော်ရှင်အကမဟာပန္ဒိတမုဂုတ်ဆရာတော်ဖျားကြီးဤတရားဌာနစကိုင်းတောင်ယိုသီရိတုမနာကျောင်းမုဂုတ်ဝိပဿနာမဂ်ကင်ဓမ္မရိပ်သာကြီးအတွင်၌96ကြိမ်မြောက်ဆယ်ရက်တနိုင်ကျင်းပအပ်သောသတင်းကျုပ်ကာလတရားစခန်းပွဲကြီးဤ3ရက်မြောက်လာသောနေ့နှစ်ပိုင်းပဋိစ္စသမုပ္ပါဒ်သင်္นานတရားမပြည့်စုံသေးတဲ့ဇူလာသောတာပန်ဉဏ်လေးကိုအမေးဖြေပြုကြရင်မြတ်စွာဘုရားဤသာသနာတော်ကိုပူဇော်ကြအောင်စို့အလုံးခန္ဓာဖြစ်စဉ်လို့ခေါ်တဲ့စဝိုင်းဒေသနာတော်ကြီးအာယုံပြုပေးပါအောင်ဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေသစ္စာမသိတဲ့တရားအဲ့ဒီသစ္စာမသိတဲ့ဝိဇ္ဇာရှိရင်ဘာတွေအထုံးမှာပါလေပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရဘာကြောင့်အထုတ်ပါလေအဘိသစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရအာထုတ်ရင်ဘာတွေအကျိုးပေးမှာပါလဲခန္ဓာ၅ပါးယုံနံတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနံတရားရှိသည်ဘယ်တွေ့ကြောင်းအကျိုးပေးရတာပါလဲပြုပြင်မှုသင်္ခါရအာထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင်းအာထုတ်ပါလဲဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံနံတရားကြီးကဘာတစ္ဆာတိခဲ့တာကဝိဇ္ဇာပါဗျာခန္ဓာဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားအကျိုးပေးတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရပါဗျာသင်္ခါရပစ္စယခန္ဓာ၅ပါးဒါဖြင့်မိဂုံးလေးတွေဖြည့်ကြည့်ရအောင်ခန္ဓာ၅ပါးယုံနံတရားကြီးသည်တရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်တကောရှင်တွေဖန်ဆင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်ပါလေ
ခန္ဓာ၅ပါးကိုဖြစ်စေတဲ့လက်သေးအကြောင်းမန်းဤဘသူနဲ့ဘသူပါလေသာဖြင့်ခန္ဓာဖြစ်ကြောင်းအမှန်သိတော့ဗာစင်ရမှာပါလေဒီစီကိစ္စအစင်သည်တန်တရားအစင်သည်မေကွန်လေးတွေဆက်ဖြေပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါတွေသူတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားတွေမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းခဲ့တော့ငါပါစင်အဖြစ်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြလို့ခေါ်တဲ့ဟောဒီပရိစ္ဆာသမုပ္ပါဒ်ကိုနားလည်လိုက်ရတာသည်ဗာပြုတ်၍ပါစင်နေပါလေတက္ကာယဒိဋ္ဌိလည်းပြုတ်တယ်ဝိသိကိစ္စလည်းဆင်းတယ်ကဲအခုလိုဒိဋ္ဌိပြုတ်ပြီးတော့ဝိသိကိစ္စဒီဝိသိကိစ္စဆင်းရတာဒီပွားမှုနဲ့ပြုတ်သလားတင်းမှုနဲ့ပြုတ်သလားတင်းမှုနဲ့ပြုတ်တာကိုဆိုင်မုတ်ကလေးဆွဲမယ်ဆိုရင်တခြားလားသုလသောတာပန်မဲလားသုလသောတာပန်ပါဗျာတင်းမှုနဲ့ပြုတ်တော့သုလသောတာပန်တကယ်လို့ဒါဟောခန္ဓာရှိနဲ့ဉာဏ်သိတစ်ထပ်တည်းကြနိုင်မယ်ဆိုပွားမှုနဲ့မပြုတ်ဘူးလားပြုတ်မှာလားအဲ့လိုပုံကိုယ်ကြတော့မဇ္ဈိမသောတာပန်ဆိုတဲ့နော်ဆိုင်မုတ်ကလေးမဆွဲသင့်ဘူးလားဆွဲသင့်သလားဆွဲသင့်ပါဗျာအဲ့ဒီမဇ္ဈိမသောတာပန်မိမိတို့ရဲ့ပွားများနေတဲ့ဒီဝိပဿနာဉာဏ်ကရင့်တန်ပြီးတော့မှနော်ဟောလောကုတ္တရာမဲ့ဉာဏ်ဆိုတဲ့နော်လောကုတ္တရာမဂ်ရှင်၈ပါးပြည့်စုံသွားမယ်ဆိုရင်သူတော်ကောင်းတို့ကြီးမဟာသောတာပန်စခန်းကိုမတက်လန်းနိုင်ဘူးလားတက်လန်းနိုင်ပါလားဒါကြောင့်မို့အကျိုးကျေးဇူးတွေမကြည့်ဘူးလားကြည့်သလားဗျာဘလို့အကျိုးကျေးဇူးကြည့်သလဲဆိုတော့သူတော်ကောင်းတို့အခုတွေဖြေလိုက်တယ်တိမှုနဲ့ဒိဋ္ဌိမပြုတ်ဘူးလားပြုတ်သလားပြုတ်ပါဘူးတတန်တရားလုံးဒီအတိမျိုးတစ်ခါမှမရခဲ့ဘူးလေကဲခုကျတော့မရအောင်လားရသလားရပါဘူးဒိဋ္ဌိပြုတ်တယ်တိမှုနဲ့ပြုတ်တာလေဘလို့ဘယ်ချိန်ပြုတ်တယ်ဖြေနေတဲ့ချိန်မပြုတ်ဘူးလားပြုတ်သလားပြုတ်တဲ့အခါကျဒီလိုပုံကိုယ်ဆူလာသောတာပန်လို့မခေါ်ဘူးလားခေါ်သလားဘလို့အကျိုးကျေးဇူးကြီးသလဲဆိုရင်တဲ့ဒီအတိတရားလေးမပြောက်ဘူးဆိုရင်ဒုတိယဘဝအပယ်မရောက်ကောင်းဘူးတဲ့ဟုတ်ပြီလားဘယ်ဘဝအပယ်မရောက်ကောင်းဘူးတဲ့တော့ကဲပွားမှုနဲ့တစ်ထပ်သေးတာကြာမယ်ဆိုဘဝပေါင်းများစွာအပင်မရောက်ကောင်းဘူးဟုတ်ပြီလားဟောမင်းနဲ့ဖုန်နေတာကိုကပြုတ်လိုက်မယ်ဆိုရင်အပယ်လေးပါးနဲ့ဦးစားမကွယ်ဘူးလားကွယ်မှာလားဗျာဒါမှမဟုတ်အကျိုးကျေးဇူးမကြည့်ဘူးလားကြည့်သလားကြည့်ပါဗျာကဲကောင်းပြီမနေ့ကနောင်တော်ကြီးဦးညာနီကသူတော်ကောင်းတို့တနာချေလေဘုံကျေးဇူးမပြုလားပြုသွားလားကြည့်ပါဗျာတနာချေလေတဲ့ဘလို့ချေလေတာပါလေပြောလေပြောလေတရားဟောနားလိုက်ကြရဲ့လားဘလို့ချေလေသွားတာပါလေလူရင်မှုနဲ့လဲခြေလေတယ်ခင်မင်မှုနဲ့လဲခြေလေတယ်မခြေလေဘူးလားခြေလေပါဗျာလူရင်မှုနဲ့ခြေလေတဲ့ခါကျတော့ကြည့်လိုက်အောင်သူတော်ကောင်းတို့ကြီးရက်ပြစ်ရှိပါပဲလဲမသိမှုလားသိင်သလားနောက်တစ်ခါသူတော်ကောင်းတို့အိုဘေးနာဘေးသေဘေးဒုက္ခကြီးလဲမကြုံရဘူးလားခင်မင်မှုနဲ့ခြေလေတဲ့ခါကျအပယ်လေးပါပဲမရောက်ရအောင်လားရောက်ရလားဟုတ်ပြီနော်ဒါဆိုရင်နည်းနည်းလေးမင်းလို့ရမလားအတမပြောင်းနဲ့လေစာချုပ်ချုပ်ထားတယ်လေအတန်မပြောက်ဘူးလို့သူတော်ကောင်းတို့မက်ကင်လန်ရှောက်ဝင်လို့မပြောခဲ့ဘူးလားပြောခဲ့လားအဝိဇ္ဇာဆိုရင်အဝိဇ္ဇာနောက်မှာဘယ်သူနဲ့ဘယ်သူပါပါလိမ့်အဝိဇ္ဇာနောက်မှာဘယ်သူပါပါလိမ့်ဟိုဟာပြောတဲ့ဒုမထောင်ငါတို့မဖြေတတ်ဘူးဆိုတာမျိုးဖြစ်နေလားအဝိဇ္ဇာနောက်မှာဒီမှာကြိုးလေးကြည့်လိုက်အောင်သူတော်ကောင်းတို့ရေဘယ်သူနဲ့ဘယ်သူပါတော့အခုကျမှအတန်ထွက်တယ်အဝိဇ္ဇာနောက်မှာဘယ်သူနဲ့ဘယ်သူပါဥစရာအော်လိုက်ရင်လေရုပ်ကဘလူးရုပ်ကြီးပေါက်ပေါက်သွားလို့ဟုတ်လားသူတော်ကောင်းတော့မအော်တော့လေဘလူးဆိုင်ကမသိမကအောင်ဟင်အဝိဇ္ဇာနောက်မှာဘယ်သူနဲ့ဘယ်သူပါတော်ဆိုရင်အဝိဇ္ဇာဆိုအဝိဇ္ဇာတလုံးနဲ့ဟုတ်ရဲ့လားသူကဟောဝတ်သုံးမအနေနဲ့ပြောထားတာလေမချုံလိုက်ဘူးလားချုံလိုက်သလားဒါဆိုရင်သူတော်ကောင်းတို့ရေလူသစ်တွေလည်းပါတယ်လူဟောင်းတွေလည်းညံ့ညစ်ပါစေခြင်းကြောင့်အဝိဇ္ဇာနောက်မှာဘယ်သူနဲ့ဘယ်သူပါတဲ့တော်တည်တည်ချာချာမှတ်တာနောက်တစ်ပွဲကြိုက်နောက်တစ်ခါမပြောတော့ဘူးဟုတ်မလားရမလားအတန်မပြောင်းနဲ့အဝိဇ္ဇာနောက်မှာဘယ်သူလဲဘယ်သူပါဟုတ်ပြီသင်္ခါရနောက်မှာဘယ်သူပါရမလဲဆိုရင်အဲဒါမျိုးကြတော့ပြီးသွားပြီဟုတ်လားသင်္ခါရဆိုရင်သူ့နောက်မှာဘယ်သူပါမလဲတော့ကမ္မဘုရားပါတယ်ဒါဆိုရင်သူတော်ကောင်းတို့ရဲ့အဝိဇ္ဇာသင်္ခါရဆိုလို့အဝိဇ္ဇာသင်္ခါရနှလုံးမှာပဲညံဆုံးရမှာဟုတ်ရဲ့လား
哦，都那嘛，为啥说你不读那不读巴黎路那龙都亚马路？听卡拉说伊干嘛不话来巴黎的？你说你那龙都没说，都罗刚那追。哦，江德木里亚的啥叫？九州块的啥亚的是哪个？你还没认嘛啦？认啦嘛啦？认多没？他说你都罗刚那看那批江湖斑斑细细，没地啦地多啦。他说你妹妹喏，娘咱不啥哩？好哩，看那个批谁的？江德亚个本那巴西。不读的巴黎。哎，好了，我爸没修来修的啦。如果你出来的，为啥那么不读那不读吧？听卡拉那么不读吧？他说：“你好歹看那个皮鞋的，脚底下嘛，都是讲说那个那味道没地了地多了，没落地多的了。哦，都是也看那几下，没地了落去，落去落摔烂，摔烂味道嘛，阿头盖路看那几下啦，是味道嘛，你们不会木料不会弄嘛啦。”那等你表妹说：“哎呦，给你的，我晓得，干你他们要买手机，等目的啊讲，都快一干么嘞，没要不来要嘛啦。”他说：“看那批讲我搬家没地不拉地多啦。”他说：“你看那批讲我搬家比地的娘啊，比谁呀？不来个哈娘，八娘。”下课了我们带你喏，黑都比谁哟？有的啦 ，AI 的也比谁哟？里边 ，AI 的比谁呀？里边来着？好啦，他说：“表妹妹。”看那批讲我搬下比地的年八年，好比哎你别是阿不勒个哈年呀姨，这啥事嘛啦？无锡干啥事嘛啦？他说一遍妹妹，看那批讲我搬下比地的年八年，别是阿不勒个哈年，哎你别是阿不勒个哈年呀姨，把生呀麻烦嘞，好贵啦，都不报价啦。好比哎，你别是阿不勒个哈年，看那批叫我搬下地的年呢，堵的哦，高那老人高就业的，没高那老人没高就业的，是不是？刚刚就过来没用几步了，用几多的啦？他说哎，你别是阿不勒个哈年呢，堵干嘛的嘎达他妈的提年，干嘛的嘎达他妈的提年，表达么啦？表达么啦？表记啊！干嘛的嘎达的嘛的体验闹得紧干嘛的嘎达的嘛的体验变不了干嘛的嘎达的嘛的体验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 干嘛的好个啦！那底下啦，那干嘛的疙瘩他妈的听见没啦？哎，你干嘛的疙瘩他妈的听见呀？爷爷呢？你咋没啥的听？东马古白皮他妈屁不拉屁嘛啦？你咋没啥的听？本来八股白皮他屁嘛吧嘞？大皮干嘛的疙瘩他妈的听见你？你咋没啥的听？本来八股白皮嘛吧嘞？慢来欧门啦！咱们表呢慢来欧门啦！没压压啊慢没没地地啊人家告诉你咱们有了有了那么也都告诉你你就这样的嘛都告诉我们看不了我说哎我说你来打一遍没你的看过吗你好比啦呼叫了给干嘛的干嘛的嘛的听见你咋没啥的地本来把我背背麻烦了你咋没啥的地都嘛个阿格里亚的地那地嘎的地阿嘿都嘎的地本来巴西巴黎你咋没啥的地本来巴西东马嘎阿格里亚的地那地嘎的地阿嘿都嘎的地表记啊你咋没啥的地本来巴西不都对面巴黎阿格里亚的地那地嘎的地好比阿教的亚国北大嘎阿克里亚的地阿教的亚国北大嘎巴的地阿教的亚国北大嘎那地嘎的地阿教的亚国北大巴的地下的马阿里呢别来都说刚才我是快的来没保护中的来没压住好啦没带带我们听我听嘛啦阿妈看见的听没你的你来没表要了表嘛啦那你们才没出来呢这在龙不带付好啦，把这条公路的下来，人那里边啦，人那但是那些嘛，没压油，
yang tu iya, mana kau la ni kau ni lah. Tobi alam tu nabi, nabi itu tidak ma, tobi alam macam bukan kau ni lah. Mana yang sura awi tobi awi, kau lor lemah sami, sami lor lemah kau mi, macam bukan kau ni lah. Tobi awi tobi awi mah, jadi tu mah lolo mah ya bukno. Kau bila, dah so, cakap dia aku pernah baca di. Cakap dia aku pernah ka. Jauh-jauh nampol lo ngupedaga, ahir tu ga dayji, tu mio mesti belasih la. Tu apa dayji lo khobal le? Niya dah, mesti ada dayji. Niya dah sura amye. Peni ama amye le, peli bo ma amye la. Ho la, tu lo mio lu le mesti belasih de la. Si de no, dah soi niya dah mesti ada dayji ga benar pasi. Tu ngaga betul de balle. Agriya Dedi Zura Bediyago Pemara Vale Natika Dedi Zura Ahiduka Dedi Zura That's why Mami Dwa Aung Lai Su Jiya Aung Agriya Gampe Nachope Natwe Ahidu Agriya Gampe Nachope Natwe Ahidu Agriya Kampe Nachope Natwe Ahidu Sojiya Aung Agriya Kampe Nachope Natwe Ahidu Now the J Natwe Ahidu Dah so, cawan dia go peraga badai ti. Cawan dia go peraga badai ti. Cawan cawan nampi orang go peraga badai ti. Adi badai ti, tu mah go nampi lih sulai me badai ti balai. Adi ni dah mesah badai ti go, peta mah badai ti nyangga pebi balai. Pio pio. Kama takata tama dekhi nyan. Tua ma bebe la bebe la. Tua kalau dina nyan, hari ma ma pao la pao la bila. Kasu yin piya mime no. Kanapi jau ngupansha di de nyan a ba nyan. Adi pisi abrika nyan ya yin basiya ma ba le. Adi pisi abrika nyan ne du ba nyan pa ni ba le. Kama takata tama dekhi nyan. Adi kama takata tama dekhi nyan ga nida meza dekhi bana bago pebe ba le. Kaya nida meza dekhi toma ye linga saumo lebe soji ya ambadure ba le. Agriya kampe nachope natwe ahidu. Di nida meza dekhi go be tama dekhi nyan ga pebe ba le. Adi kiamat kata tamari di nyane du benyan le pani wale. Adi pisi apreka nyanga bago sinjezi wale. Hopi no, bauda bada pshifu atwe nyane duane du mpiyao la piya mala. Turo gano ye di weza ka, turo gano udino namezo tongyo mpiyao la piya la. Lumai, ayu, akyan, mpiyao la piya la. Nyan lima maya, maka mula kan lah. Amin mubi lah dek kami yang lama. Nyan yang lama koran, no. Aja lah, kami semua lah memai bulan mai dala. Mai dek aja lah, mewujud ula, wujud dala. Tapi so ini, adi wajah aga pilai dek nama di akau nga sorry bela. Kedua kau nama nyan nyan ya dua bi, banyan ne banyan ya balai. Oh, jizan wajah aku, dona bisa macam bulan pi lah. Nama zuri go so, nama kau ni mewah la jala. Ria tawaka, belur eh do. Payah ye, tadi tadi nama, tapi nama ni ni macam mula kan la. Di sini mana Ria dua, dia ni jual la mula Ria segu mewah la jama la. Jama no, ke di ni jalan nama rupa peristiwa nyango Jesus biu me, banyango Jesus biu mabale. Nama rupa peristiwa nyan suraga hari nanti ya yau dia dekup panjabi tidak nyan, hobi lah. Nanti ya yau dia dekup panjabi tidak nyan, apa nyan malai?
အဲ့ဒီနာမရူပပြိစိဒဉာဏ်ရရင်တက်ကာယဒိဋ္ဌိပြုတ်တယ်ဟုတ်ပြီလားနာမရူပပြိစိဒဉာဏ်ရရင်ဗာဒိဋ္ဌိပြုတ်မှာပါလေဒါဆိုရင်အခုကျေးဇူးပြုမှာကဗာဉဏ်ကိုကျေးဇူးပြုမှာပါလေဟုတ်တယ်နော်ဒါဆိုသူတော်ကားလို့ဉာဏ်ပရဉဏ်ပိုင်သွားမှာလေဗာဉဏ်နေပါလေအော်ကြည်စံဗုဒ္ဓဘာသာမျိုးစိနွယ်စိတွေမဖြစ်ဘူးလားဖြစ်ပြီလားဖြစ်ပါဘူးကဲသူတော်ကောင်းတဲ့ဥစဉ်တို့တွေလွန်လည်ပြီးတော့တိတ်ကလာတော့ကတစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရတွေအာမထုတ်ခဲ့ဘူးလားအာထုတ်ပါဘူးအထုတ်ခဲ့ခြင်းကြောင့်ခန္ဓာမရဘူးလားမရပါဘူးဟုတ်ပြီခန္ဓာရတဲ့ခါကျတော့အုံဖွားဆိုပြီးတော့ရတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာအမိဝန်နဲ့မှာပဋိသင်္ဍေမနေရဘူးလားမနေပါဘူးခင်ဗျာအဲ့ဒီပဋိသင်္ဍေနေတာကိုပဋိသင်္ဍေနေတာတခြားလားဝိညာဉ်လေးပဲလားမနေပါဘူးအဲ့တော့ဝိညာဉ်ကိုမှတ်မယ်ဝိညာဉ်ဆိုတာတိမှုကိုဝိညာဉ်ဝိညာဉ်ဆိုတာသည်တိမှုကိုဝိညာဉ်ဟုတ်ပြီလားတိမှုကိုဘာခေါ်တဲ့တော့ဝိညာဉ်ဟုတ်ပြီအဲ့ဒီတိမှုဝိညာဉ်ကလည်းနှမျိုးမရှိဘူးလားရှိပါတယ်တိမှုဝိညာဉ်ဘယ်နှမျိုးရှိနော်ပဋိသင်္ဍေဝိညာဉ်နဲ့ပဝတိဝိညာဉ်ဝိညာဉ်ဘယ်နှမျိုးရှိနှမျိုးကဘာနဲ့ဘာပါလဲပဋိသင်္ဍေဝိညာဉ်နဲ့ပဝတိဝိညာဉ်နှမျိုးမရှိလားရှိသလားဟုတ်ပြီအမိဝါနှွေးကောင်းအောင်ရစဉ်ခါကာလဒီတခြားလားပဋိသင်္ဍေဝိညာဉ်မဲ့လားပဋိသင်္ဍေဝိညာဉ်ပါဗျာအခုလောလောလတ်လတ်ယခုဖြစ်စေပိစုံပံကာလမှာပေါ်နေတဲ့ဝိညာဉ်လေးသည်ပဝတိဝိညာဉ်ဘာဝိညာဉ်နဲ့တော့ပဝတိဝိညာဉ်ဆိုတာကယခုဖြစ်စေပိစုံပံကာလမှာပေါ်တဲ့ဝိညာဉ်လေးဟုတ်ပြီလားသူအဲ့ဒီဝိညာဉ်လေးလည်းမရှိလားရှိသလားရှိပါတယ်ဟုတ်မဟုတ်တက်တယ်ဖြူမယ်ဥစဉ်တက်တယ်ထူမယ်ဆိုရင်ဥစဉ်တယုတ်ပြတာကိုမြင်ရဲ့လားမြင်ပါတယ်အဲ့ဒါကတခြားလားမျက်လုံးဝိညာဉ်လေးပဲလားမြင်ပါတယ်အဲ့ဒီမျက်လုံးဝိညာဉ်นี่ဘယ်အခိုက်မှာပေါ်တာပါလဲအခုပေါ်တာပိဿုပ္ပံဆိုတာစာသင်ပါသေးတယ်ဟုတ်တယ်နော်ဘယ်ချိန်မှာပေါ်တာပါလဲအခုပေါ်တာဟုတ်လားစာလို့ပြောမယ်ဆိုရင်ပိဿုပ္ပံအခိုက်မှာပေါ်တယ်ဟုတ်တယ်နော်ကဲကောင်းပြီဦးစင်းပြောတဲ့အတန်ကိုကြားကြလားဘယ်ချိန်မှာပေါ်တာပါလဲအဲ့ဒါတခြားလားနာဝိညာဉ်လေးပေါ်တာလားကဲသူတော်ကောင်းတို့ရေဒီခုပန်းနံ့လေးဒီကိုရလားချွေးနံ့လေးဒီကိုရလားအဲ့ဒါဘယ်ချိန်မှာပေါ်တာပါလဲအခုပေါ်တာအဲ့ဒါတခြားလားနှာခေါင်းဝိညာဉ်ပဲလားဟုတ်တယ်နော်အခုဦးစင်းမေးတာကနိုင်ဝက်နိုင်ဝက်ပြီတော့မှမိနစ်အစိတ်ရှိတာမဟုတ်လားမဟုတ်လားလားသတွေးလေးတွေမမျိုးချဘူးလားရေလေးတွေလည်းမတောက်ဘူးလားအဲ့ကြတော့တခြားလားရှာဝင်ရင်လေးတွေပေါ်တာလားအခုဘယ်ပေါ်မှာထိုင်နေကျမ်းပြင်မော်နာတော့နိုင်ဝနာနီးပါနီးလာတဲ့ခါကျမကျင်လာအောင်လားကျင်လာလားမနာအောင်လားနာသလားအဲ့တခြားလားကိုဝင်ရင်လေးတွေပေါ်တာလားဟုတ်တယ်နော်ဟောဦးစင်ဒီကဒီရဲ့ခွက်လေးကဘာကိုကိုစားပြုစလဲဆိုရင်အဝိဇ္ဇာဒါလေးကရောဒါလေးကရောဝိညာဉ်ကိုစားမပြုတ်လားပြုတ်လားဓမ္မယုံကိုသူတော်ကောင်းလို့မသိဘူးလားသိနေသလားဟုတ်တယ်နော်အဲ့ဒါတခြားလားကြံတွေးစိတ်ကြံနော်ကြံတွေးတဲ့စိတ်ဝိညာဉ်လေးတွေပေါ်တာပဲလားကြည်စမ်းဒါဆိုပိုတိဝိညာဉ်6မျိုးမပေါ်နိုင်ဘူးလားဟုတ်တယ်နော်မပေါ်သာပါပဲလို့တစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်တယ်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသင်္ဍေဝိညာဉ်ပေါ်တယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဘယ်လိုလဲတော့ပြန်ပြောကြည့်ရအောင်ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယ
အဲ့ဒီပရိသတ်နေဝိညာဉ်ကဘသူကိုကျေးဇူးပြုမှာပါလေနာယုတ်ဘသူကြောင့်ရပါလေပရိသတ်နေဝိညာဉ်ကြောင့်ဘသူရမှာပါလေဟုတ်ပြီနာယုတ်မှာယုတ်ကတပါးမရှိဘူးလားရှိပါရဲ့ခင်ဗျာနာင်က၄ပါးမရှိဘူးလားရှိပါရဲ့နာယုတ်မှာယုတ်ဘယ်နှပါးနံဘယ်နှပါးရှိပါလေနံယုတ်မှာယုတ်ဘယ်နှပါးနံဘယ်နှပါးရှိပါလေသူတို့ကဘယ်သူတွေလဲဆိုရင်ယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဟုတ်ပြီလားဝေဒနာပညာသင်္ခါရဝိညာဉ်တွေသည်ယုတ်တရားလားနံတရားလားဒါဆိုရင်နံယုတ်မှာယုတ်ဘယ်နှပါးနံဘယ်နှပါးရှိပါလေသူတို့ကဘယ်သူတွေပါလေယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဟုတ်ပြီလားဟောဝေဒနာပညာသင်္ခါရဝိညာဉ်ဒီလေးပါးအပေါင်းသည်ယုတ်တရားလားနံတရားလားနံတရားဟုတ်ပြီဖောက်ပြန်တတ်တဲ့သဘောရှိလို့ယုတ်ဘာကြောင့်ယုတ်ခေါ်ပါလဲဖောက်ပြန်တတ်တဲ့သဘောရှိလို့ဟုတ်ပြီအာယုံရှိရာညွတ်တတ်တဲ့သဘောရှိလို့နံဘာကြောင့်နံခေါ်ပါလဲအယုံရှိရာညွတ်တတ်တဲ့သဘောရှိလို့ဘာခေါ်ဉာဏ်တော်ပါပါဘာကြောင့်ယုတ်ခေါ်ပါလဲဖောက်ပြန်တတ်တဲ့သဘောရှိလို့ဟုတ်ပြီဖောက်ပြန်တတ်တဲ့သဘောရှိလို့ဘာခေါ်ဉာဏ်တော်ပါပါဒါလေးကိုမှတ်လို့ကောင်းအောင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကအခိုင်သမားကနံအလုံသမားကယုတ်ဟုတ်ပြီလားအခိုင်သမားကနံအလုံသမားကယုတ်ကဲဦးစင်းမေးသမျှကိုသူတော်ကောင်းတို့ဖြေခြင်းသလားမဖြေခြင်းဘူးလားဖြည့်ခြင်းနာကဘသူပါလဲဖြည့်ခံပြုတာကမနေ့ကဘာစားခဲ့ကြပြီတဲ့တော့စားခြင်းနဲ့နံတရားလေးခိုင်းလို့လားမခိုင်းလို့လားအဲဆိုရင်စားခြင်းနာကနံစားဟန်ပြုတာကအခုတရားပွဲဓမ္မယုံကိုမမြန်လားမမြန်ဆန်းဆန်းလာခြင်းရသလားမလာခြင်းဘူးလားလာခြင်းနာကလာဟန်ပြုတာကခုတရားကိုနာကျင်ရသလားမနာကျင်ဘူးလားနာကျင်တာကနာဟန်ပြုတာကဒါဆိုရင်ခန္ဓာမှာတခြားရှိသလားယုတ်နံလေးပဲရှိသလားယုတ်ဘက်ကပြောတော့ယုတ်နံနံဘက်ကပြောတော့နံယုတ်ဒါဆိုရင်ငါတွေသူတွေတရားနာနေသလားယုတ်နံကလေးတရားနာနေသလားအဲ့ဒီယုတ်နံထဲမှာယုတ်ဘယ်နှပါးနံဘယ်နှပါးရှိပါလဲသူတို့ကဘသူတွေပါလဲယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဟုတ်ပြီနော်ဒါလေးကိုသူ့ရဲ့နော်ယုတ်တပါနံလေးပါရဲ့သဘောလေးတွေကိုမသိသင့်ဘူးလားသိသလားသိပါပါဟောက်ပြန်တတ်တဲ့သဘောရှိလို့ယုတ်ဘာကြောင့်ယုတ်ခေါ်ပါလဲဟုတ်ပြီခံစားတတ်တဲ့သဘောရှိလို့ဝေဒနာနံလုံးပြီးတော့မချလိုက်နဲ့တခုချင်းပြောပါလေညံကအစင်းစင်သွားရတယ်သူတော်ကောင်းတို့ရေဟုတ်ပြီလားခံစားတတ်တဲ့သဘောရှိတာကဘသူဘာကြောင့်ဝိညာဉ်ခေါ်ပါလေဟုတ်ပြီမှတ်သားတတ်တဲ့သဘောရှိတာကတင်ညာမှတ်သားတတ်တဲ့သဘောရှိလို့ဘာခေါ်ဘာကြောင့်တင်ညာခေါ်ပါလေဟုတ်ပြီစိတ်စော်ပြုပြင်တတ်တဲ့သဘောရှိတာကတင်ခါရာစိတ်စော်ပြုပြင်တတ်တဲ့သဘောရှိတာသည်သိသောပြုပြင်တတ်တဲ့သဘောရှိတာသည်သင်္ခါရပါဗျာ။ဘာကြောင့်သင်္ခါရခေါ်ပါလဲ။သိသောပြုပြင်တတ်တဲ့သဘောရှိတာပါဗျာ။ဟုတ်ပြီတိတတ်တဲ့သဘောရှိတာကဝိညာဉ်။တိတတ်တဲ့သဘောရှိလို့ဘာခေါ်။ဝိညာဉ်ပါဗျာ။ဟုတ်တယ်နော်။ဒါဆိုရင်ကြည်စံဒီရုပ်တစ်ပါးနံလေးပါးဆိုတဲ့နံရုပ်ထဲမှာငါတွေသူတွေရှိသလားသဘောလေးတွေပဲရှိသလား။အဲ့ဒီသဘောလေးတွေပေါင်းစုထားတာကိုခန္ဓာလို့မဆိုလားဆိုသလား။ဒါဆိုမတ်လို့ကောင်းအောင်အားလုံးလိုက်ပြီးတော့ဆိုကြည့်ရအောင်ဖောက်ပြန်ခံစားမတ်သားပြုပြီးတိဝိညာဉ်ငါဤခန္ဓာမရကြပြီလားမရလဲဒီလောက်ဖဲဖြစ်မယ်အချိန်ကမရှိဘူးဟုတ်ပြီနော်အဲ့ဒီနံယုတ်ဘသူကြောင့်ရပါလေနံယုတ်ဘသူကြောင့်ရပါလေဖြေတော့ခင်ဗျားတို့အပေတကားကျတော့ပိတ်ရှင်တာဟိုဘက်ကိုလွန်နေတာပဲဖြေတဲ့အခါကျတော့ညောင်နနာမလောက်ကြနဲ့
你知道吗？我这单我错位要好你的啦。我这么干没好你，可苗这么干没好那里边。啊，别有这里头皮价嘛不？皮要皮金价的啦。没皮金了，表我这写了我下来没？皮金价的啦，可苗。哎，皮金了刚刚没皮，那要不都叫人家玩嘞？啊，你不得咱那位人不都叫人家玩嘞？有名目定下了，把将阿头办嘞。我比第三地嘞，为啥子那个？好的男有的嘞，没撇得没撇得不啦？撇得撇得了，我男有的嘞，把第三。没地给那个。好的，男有话都靠第三吧，为了第三地嘞，为啥最近有有名目定下了阿头的？有名目定下了阿头，今年不地咱的文人包嘞，不地咱的文人叫男有家的。讲究是吧？为啥不是呀？定卡拉不是呀？为娘呢不是呀？哎，你男友嘛，这啥戏子啦？大拉人那戏子啦？大拉人那白马戏吧嘞？男友嘛不读的戏吧嘞？大拉人那苏拉的？啥？阿耶的那啥阿耶那说啦啥个巧阿耶的那说啦个等的呀切的的呀好比啦啥说啦个阿耶的那说啦个都我包括来的个叫啦啥阿耶的那说啦的等的呀切的呀巧吧都也这些国里个不独立来说耶也是那那卡的呀哥谁打谁来批给他？满皮刀的钱，老批几件喏？批哪样啦？我现在没表没了，一屋里的几块钱，没买来呀？好比啦，批了批件喏，都罗讲喏些。单单那家伙，第一单没有踹步子拉皮啊？这路还没有，本来还没有脚步子嘞。第路单没有，第路还没有嘛么脚，第路年没有的，本来还没有压个步子嘞都。第的年没有没压个步路，被谁来批呀？哪里？啊，我阿伯李爸爸呢？乌沙过来，七个人呢，没要了家的啦。他说：“新南的脾气呀，啊，大拉人那苏拉的，啥阿人那，啥阿人那苏拉的，但你要现在这点要瞧吧，都也这些国里个不都得玩嘞？也是那那靠那呀，不是哎，他新南脾气的，努龙马不？那我讲别说为了妹妹喏。”也是男的扛的呀，公司的把的呀，对吧嘞？但的呀，现在的呀，敲吧，哎，但的呀，现在的呀，敲吧，个啥路不路可麻烦嘞？哎，啥阿爷那个是外地的那路嘛，不路破别他。哦，但你的年年哪比？年里的嘛，不老不老啦。给莫来办的嘛，澳门的是南边去，大老爷那苏大的。啥阿爷的那啥阿爷的那苏拉的，哎，你等的呀，现在的呀，瞧把这些过来个不都得办嘞？也是那老家不行。哎，如果阿爷那婆子呀啊，阿爷那婆们说，那么里里么不要了，不要嘛啦。比如讲，我们印尼比达的表姐呀啊，也是一个辛苦，也是一个辛苦，哪个？那看我。看那两个哥哥，哥哥，谁个门呐？后边喏，给面试个，面试个辛苦，面试的当年也没吃得不啦。面试个辛苦，当年也吃得大个阿爷的呐。面试的当年也没吃得不啦。吃得了么？喏，面试个辛苦，当年也吃得大个阿爷的呐。辛苦呢，阿爷呐，帮来比辛苦阿爷的呐，罢了。哪个不留口碗嘞？好的，哪个多大？当地啊，吃的大个阿爷的呐？哪里嘞？当地啊，没吃的不啦？吃的了么？多大呢？阿爷呐，帮来比多大爷的呐？那看我看呐，当地啊，吃的大个？那看你嘞？当地啊，没吃的不啦？吃的了么？看呐呢？阿爷呐，帮来比看呐阿爷的呐？你阿哥？但是呀，现在大家，那么你阿弟嘞？但是呀，没现在不啦？
ချက်တယ်လို့မဟုတ်ကာနာဇီဝနဲ့အာယနာပေါင်းလိုက်ပြီးဇီဝအာယနာကိုကိုကာယတန်တရားချက်တတ်တာကချက်တယ်လို့မဟုတ်ကာယနဲ့အာယနာပေါင်းလိုက်တော့ကာယယနာစိတ်ဒီမနာစိတ်ဒီတန်တရားချက်တတ်တာကချက်တယ်လို့မဟုတ်မနာနဲ့အာယနာပေါင်းလိုက်တော့ ဟောကြည်စမ်းတန်တရားချက်တဲ့တရားဘယ်နှပါးရှိခေအာယနာနာမလေးတွေခေါ်တတ်မလားခေါ်တတ်မလားခေါ်တတ်တယ်ဆိုဖြည့်ကြည့်ရအောင်သက္ခာယေရနာသောတာယေရနာဂာနာယေရနာဇီဝယေရနာကာယယေရနာမနာယေရနာရှာလေးများခလုတ်တိုက်ကြလားကဲဒီချိန်တော့ဖြည့်ကြည့်စမ်းအောင်ဗျာသက္ခာယေရနာ မနာယေရနာဟုတ်ပြီနော်မျက်စိတည်ရုပ်တရားလားနံတရားလားနာသည်ရုပ်တရားလားနှာခေါင်းသည်ရုပ်တရားလားလျာသည်ရုပ်တရားလားဗာကြောင့်ရုပ်ခေါ်ပါလေဟုတ်လားမဟုတ်လားဟုတ်ပါဘူးဘဝဖောက်ပြန်မှုဆိုတော့မျက်စိတွေမမုံလာဘူးလားမုံပါဘူးခဏဖောက်ပြန်မှုဆိုတော့မျက်ရည်တွေလည်းမကြာဘူးလားမျက်လုံးလေးတွေလည်းမဆက်ဘူးလား ညတောင်လေးတွေလည်းပုတ်ခတ်ပုတ်ခတ်မလို့ရဘူးလားအဲ့ဒါတခြားလားဖောက်ပြန်တာပဲလားအဲ့ဒီဖောက်ပြန်တဲ့သဘောလေးဒီနံတရားမှရှိသလားယုတ်တရားမှရှိသလားဟုတ်ပြီစိတ်ကလေးဒီယုတ်တရားလားနံတရားလားဗာကြောင့်နံခေါ်ပါလေသူတော်ကောင်းတို့ကြီးနာမရူပပရိသေရညာနံတရားတွေယုတ်တရားတွေမခွဲဘူးလားခွဲသလားခွဲပါဘူးဒါမှငါပြောက်ပါလေဓမ္မဖြစ်စီမောညံမရောက်ဘူးလားရောက်ပါလား ရောက်ဖို့အတွက်မျက်စိနားနှာခေါင်းလျာကိုယ်စိတ်ဆိုတဲ့ဒီတရားတွေဒီဘာတရားတွေပါလေတန်တရားခြေတတ်တဲ့တရားချောက်ပါသူတို့ကိုစာလိုဘလို့ခေါ်မှာပါလေစာအာယနာစဝိုင်းဒေသနာတော်မှာဘလို့ဖော်ပြထားအဲ့ဒီတလာယနာဗမာရှိပါလေနံရုပ်ဘသူကြောင့်ရပါလေပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ရတာပါလေ ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလေသစ္စာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီတလာယရနာဒီလဲဘာသစ္စာမသိခဲ့တာကဝိဇ္ဇာပါဗျာအဲ့လိုသစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်တယ်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်တယ်ပဋိသန္ဓေဝိညာဉ်ကြောင့်နံရုပ်ရတယ်နံရုပ်မှာတလာယရနာရှိတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယာ သင်္ခါရပစ္စယာဝိညာဏံဝိညာဏပစ္စယာနာမရူပံနာမရူပပစ္စယာသလာယတနအဲ့ဒီသလာယနာကြောင့်တခြားပုံမှာလားတွေ့ထီမှုဖတ်တာပုံမှာလားတွေ့ထီမှုဖတ်တာဘသူကြောင့်ပေါ်ရပါလေသလာယနာကြောင့်ဘသူပေါ်ရမှာပါလေ တွေ့ထီမူဖတ်တာဟုတ်ပြီနော်အဲ့ဒီဖတ်တာဟာတခြားလားနော်တွေ့ထီပေးတာပဲလားတွေ့ထီပေးတာဘလို့တွေ့ထီတဲ့တဲ့တို့အချိုးတရားပေါ်ဖို့အတွက်အကြောင်းတရားနှစ်ခုကိုသူဒီနော်တွေ့ထီအောင်သူဒီမပြုတ်ပြင်တတ်ဘူးလားပြုတ်ပြင်တတ်သလားဟုတ်ပြီနော်ကဲတက်တယ်လေးထူကြည့်ရအောင်ဦးစင်းခွက်ကလေးကင်ထားပြီဘာကင်ထားခွက်ကင်ထားတော့တောင်းပေတော့မထင်းနဲ့နော်ဟုတ်လားခွက်ကလေးမကင်ထားဘူးလားဦးစင်းဇပွဲနဲ
ကြားကြရဲ့လားကြားပါရဲ့ကြားတာဒီတခြားလားအကျိုးတရားပဲလားအကျိုးတရားပါဟောစပွဲတည်းဟူသောအကြောင်းတရားဥစ္စေခိုင်နာတဲ့ခွက်တည်းဟူသောအကြောင်းတရားဆက်တွေ့ပြီးတာကဘယ်သူပါလဲဟတ်တာဒါဆိုရင်အာယုံနဲ့ထွာတာကိုသူဒီမဆက်တွေ့ပြီးတော့လားဆက်တွေ့ပြီးတာလားဟုတ်ပြီအဲ့ဒီဖတ်တာကလည်းမျက်လုံးမှာမြင်တွေ့မပေါ်နိုင်ဘူးလားမျက်လုံးမှာဘာဖတ်တာပေါ်မလဲဆိုရင်မြင်မလို့ပဲပြောမျက်လုံးမှာဘာဖတ်တာပေါ်မြင်တွေ့နားမှာဆိုရင်ကြားတွေနှာခေါင်းမှာဆိုရင်လျှာမှာဆိုရင်ကိုယ်မှာဆိုရင်ထိတွေ့ပါလေတော့စိတ်မှာဆိုရင်ကြံတွေ့မတွေ့မရှိဘူးလားရှိသလားဒါဆိုရင်ဖတ်တာ6မျိုးမပေါ်နိုင်ဘူးလားပေါ်နိုင်လားဒါဖြင့်အဲ့ဒီဖတ်တာ6မျိုးကိုခွက်တွေရှုံနေမှာဆိုလို့
တစ်ခုတည်းပဲကိုစားပြုလိုက်ပြီဟုတ်ပြီလားဒါဆိုအဲ့ဒီဖတ်တာဘသူကြောင့်ပေါ်ရတာပါလေတွေ့ထိမှုဖတ်တာဘသူကြောင့်ပေါ်ရတာပါလေအဲ့ဒီတလာရဏဗမာရှိပါလေဉာဏ်ရုပ်ဘသူကြောင့်ရပါလေပဋိသန္ဓေဝิญဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရအာထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင့်အာထုတ်ပါလဲဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီဖတ်တာဆိုတဲ့သင်္ခါရတရားလေးကလည်းပြုပြင်ပြီးရှိသလားပြက်ရတာပဲလားပြက်လို့မဟုတ်ဟောဒီဖတ်တာဒီလဲဘာတစ္ဆာမသိခဲ့တာကအဲ့လိုတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်တယ်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသန္ဓေဝิญဉ်ပေါ်တယ်ပဋိသန္ဓေဝิญဉ်ကြောင့်နံယုတ်ရတယ်နံယုတ်မှာတလာယနာရှိတယ်တလာယနာကြောင့်တွေ့တိမှုဖတ်တာပေါ်တယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရပစ္စယာဝิญညာဏဝิญညာဏပစ္စယာနာမရူပနာမရူပပစ္စယာတလာယနာတလာယနာပစ္စယာဖတ်တော့အဲ့ဒီတွေ့တိမှုဖတ်တာကြောင့်တော့ခံစားခြင်းဝေဒနာမပေါ်လားပေါ်မှာလားတွေ့တိမှုဖတ်တာကြောင့်ဘသူပေါ်ရမှာပါလေခံစားခြင်းဝေဒနာခံစားခြင်းဝေဒနာဘသူကြောင့်ပေါ်ရမှာပါလေမပေါ်ရဘူးလားပေါ်ရမှာလားအတန်ဒီပျောက်လာပြီဟုတ်လားမောလဲမောကုန်ပြီဟုတ်လားအိတ်ချင်တာလားမောတာလားဘာမဖြစ်ဘူးဟုတ်လားခင်ဗျားတို့မြောက်ပြီးတဲ့စကလုံးလဲကုန်ပြီဟုတ်လားသူတော်ကောင်းတို့ရေမဖြစ်ရောက်လားဖြစ်ရမှာလားတရားအားထုတ်တဲ့အချိန်မှာကြုံမှာနော်ဩဖြစ်ပြက်ကိုကိုကြည့်နေပြီကြည့်လိုက်ဟိုထိုင်တော့လဲဖြစ်ပြက်ရက်တော့လဲဖြစ်ပြက်အိတ်တော့လဲဖြစ်ပြက်သွားတော့လဲဖြစ်ပြက်ကြည်စမ်းသွားတော့လဲပြက်နေတယ်ထိုင်တော့လဲပြက်နေတယ်လျှောက်တော့လဲပြက်နေတာစိတ်ညစ်ဆရာကြီးညီးဝဲတဲ့ညာလာတယ်လို့နှလုံးမသွင်းရောက်လားသွင်းရမှာလားစိတ်ညစ်ဆရာကြီးသွားမလုံးနဲ့နော်ကိုကမက်ပေးဖို့အတွက်သူဒီတော့မစောက်ဘူးလားစောက်နေမှာလားအဲ့ဒီချိန်ကြီးကြုံရမှာလေသူတော်ကောင်းတို့ဒီနေရာမှာသူတော်ကောင်းတို့မြားကုန်ရမှာလားအပီပြင်းမတိုက်ဘူးလားတိုက်မှာလားတိုက်မဲ့အတန်မဟုတ်ဘူးဒါတိုက်မဲ့အတန်မဟုတ်ဘူးထပြေးမဲ့အတန်မျိုးတွေဟုတ်ကဲ့လားပြောလိုက်ရင်ဘာလို့စကားမဝင်လဲဒီတော့ဒူကောင်းနာနေလို့ဖျားအေးဟုတ်ပါတယ်တဏှာအတန်ကြီးဟုတ်လားမဟုတ်လားဟုတ်လားဒါဆိုဘလို့ဖြေမှာပါလေဘလို့ဖြေမှာပါလေပန်းကတိုင်းဖြေလေဘလို့ဖြေမှာလဲတော့မန်းပါပါလေအော်ပြီးဖြေစရာလို့ပီတာဖို့လိုတယ်ဟုတ်ကဲ့လားအဲ့ဒါဆိုရင်သူတော်ကောင်းတို့မျက်လုံးမှာမြင်မယ်တွေ့မယ်ဆိုရင်မခံစားဘူးလားခံစားမှာလားမျက်လုံးမှာမြင်မယ်တွေ့မယ်ခံစားမယ်မြင်တွေ့ခံစားဆိုတဲ့ဥပိ္ပခာဝေဒနာမပေါ်ဘူးလားပေါ်ပါတယ်မျက်လုံးမှာမြင်မယ်တွေ့မယ်ခံစားမယ်ဘာဝေဒနာပေါ်နာမကြားမယ်တွေ့မယ်ခံစားမယ်ကြားတွေ့ခံစားဥပိ္ပခာဝေနာမပေါ်ဘူးလားပေါ်ပါတယ်နှာခေါင်းမှာနာမယ်တွေ့မယ်ခံစားမယ်နာတွေ့ခံစားဘာဝေနာပေါ်လျှာမှာစားမယ်တွေ့မယ်ခံစားမယ်စားတွေ့ခံစားဘာဝေနာပေါ်မပေါ်နိုင်ဘူးလားပေါ်နိုင်လားအဲကိုကြတော့ပြောင်းသွားပြီကိုကြတော့ဗါလေတော့ပြောင်းသွားပြီကိုမှကြတော့ချမ်းသာတဲ့သဘောလေးနဲ့တွေ့မယ်ဆိုရင်မချမ်းသာမှလားချမ်းသာမှလားချမ်းသာတာကဒုက္ခဝေဒနာဘာဝေဒနာဒုက္ခဝေဒနာကဲမတက်တာတဲ့တော့အာယုံကကြမ်းမယ်ဆိုရင်တော့ကြမ်းတဲ့နဲ့ကြမ်းတဲ့နဲ့အာယုံနဲ့တွေ့မယ်ဆိုရင်ချမ်းသာပါဦးမလားဗျာမချမ်းသာတဲ့ခါကြတော့ဒုက္ခဝေဒနာကြည်စမ်းကိုဘုံမှာဝေဒနာ၃မျိုးမပေါ်နိုင်ဘူးလားကိုဘုံမှာနာဘဏမျိုးပေါ်ကိုဘမပေါ်တဲ့ဝိညာဉ်သုံးမျိုးကဘယ်သူတွေလဲဆိုရင်ဥပိ္ပခာဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာမပေါ်နိုင်ဘူးလားပေါ်နိုင်သလားကဲကိုဘမဒီဝိညာဉ်တွေပေါ်လို့ဆိုဝမ်းထဲမှာဆိုတော့စိတ်ထဲမှာလည်းမပေါ်နိုင်ဘူးလားပေါ်သလားတော့ကြံတွေးမယ်လीကဲကိုဘမကျတော့ချမ်းသာတဲ့သဘောလေးဆိုရင်ဝမ်းထဲမှာစိတ်တိုင်းမကြောက်လားစိတ်တိုင်းကြသလားစိတ်တိုင်းကြတော့သောမနတဝေဒနာစိတ်တိုင်းကြတာကဘာဝေဒနာသောမနတဝေဒနာကဲကိုဘမတော့မချမ်းသာတယ်ဆိုတော့ဒုက္ခဝေဒနာနဲ့ပေါ်တဲ့ခါကျတော့ဝမ်းထဲမှာစိတ်တိုင်းကြပါဦးမလားစိတ်တိုင်းမကြတာကသောမနတဝေဒနာမပေါ်နိုင်ဘူးလားပေါ်နိုင်လား
ဟုတ်ကဲ့ကမ္မတကာပဲဖြစ်ခြင်းအားဖြင့်ဒီမှာတရားတဲ့အာယုံရောက်လို့ပဲဖြစ်ဖြစ်နော်ခန္ဓာရှိတဲ့ဉာဏ်အတိကြိုက်လို့ပဲဖြစ်တခြားပုံမှာလားဥပိ္ခာဝိညာဉ်ပုံမှာလားဟောကြည့်စမ်းဝမ်းနဲ့မှလည်းဝိညာဉ်ဘယ်နှမျိုးပေါ်၃မျိုးပါပါ၃မျိုးကဘာတွေလဲဆိုရင်သောမနတဝေဒနာသောမနတဝေဒနာဥပိ္ခာဝေဒနာကိုယ်ပေါ်မှာဘယ်နှမျိုးပေါ်ပေါ်တဲ့ဝိညာဉ်၃မျိုးကဘာတွေပါလဲဥပိ္ခာဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာမပေါ်ဘူးလားပေါ်မှာလားကဲသူတော်ကောင်းတို့တွေကိုဥစဉ်တရုပ်ပြနေတယ်ခွက်ကလေးတွေမြင်ရရဲ့လားမြင်ပါရဲ့ဗျာမြင်ကမြတ်တဘာဝေဒနာဥစဉ်တန်ဝေါ်ကြားကြရဲ့လားမြင်ပါရဲ့ဗျာဘာဝေဒနာပေါ်ဥစဉ်တန်ဝေါ်မပေါ်လားပေါ်သလားပေါ်ပါရဲ့ကဲသူတော်ကောင်းတို့တွေပန်းနဲ့လေးကိုရရဲ့လားชูไฉ่ขามัดแตกเลยสุบาเวทนาอุเปกขาเวทนาม้อแต่ขาจ้าတော့ตรอก้านโนสะดุ้ยเล่ดิไม่เหมียวชาบุล่ะไม่ชาครับเนาะสะดุ้ยเล่ดิเหมียวชาได้ก็เหมียวชาขามัดแตกสุบาเวทนาอุเปกขาเวทนาだพี่โกบมาปอได้อุเปกขาเวทนาเนี่ยวันเนมาปอได้เนาะกัมมตกาไปโลท่าได้อุเปกขาเวทนาตูโลป้องไล่บีอุเปกขาเวทนาตะลุงไม่อยากบุล่ะยะดล่ะครับဟုတ်တယ်เนาะอายนะ6บาเนี่ยပြောมั้ยสุเนาะเวทนา6မျိုးပေါ့ကဲဥပိ္ခာဝိညာဉ်လေးနဲ့တူတူတို့ပေါင်းလိုက်တဲ့အခါကျတော့ဝိညာဉ်ဘယ်နှမျိုးပဲကြံဘယ်နှမျိုးပဲကြံအဲ့ဒီ၅မျိုးကဘယ်သူတွေလဲဆိုရင်ဒုက္ခဝေဒနာဒုက္ခဝေဒနာသောမနတဝေဒနာသောမနတဝေဒနာဥပိ္ခာဝေဒနာတခြားလားခံစားတာပဲလားဟုတ်လားမဟုတ်လားကဲဒီဝိညာဉ်လေးသူတော်ကောင်းတို့ခန္ဓာကိုယ်ရဲ့ရှိမရှိတက်သေးထူကြည့်ရအောင်ဘယ်လိုတက်သေးထူမလဲကဲပြောကြည့်ရအောင်ပြောကြည့်ရအောင်သူတော်ကောင်းတို့ညံစမ်းပု္ပ္ပာလေးမေးပြီလေပြောလို့ရမလားဗျာညင်သွားပြီညင်သွားပြီစောစောပြောတယ်ဒီဝိညာဉ်သည်ရုပ်တရားလားနာမ်တရားလားနာမ်ဘာကြောင့်နာမ်ခေါ်ဟောညံပေးနေတာနော်အာယုံရှိကညွတ်တတ်တဲ့သဘောအာယုံနဲ့ကင်းပြီးတော့ဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူး။ကြယ်သူတော်ကောင်းတို့တရားနာနေတာအခုဆိုမိနစ်40ရှိပြီ။ဟုတ်လားဘယ်လောက်ရှိသွားပြီတော့ဘယ်ပုံမှာထိုင်နေတာပါလဲ။ကျမ်းမြေပုံမှာကျမ်းမြေတစ်ခုကျမ်းမြေကြီးပဲတက်တက်လာအခင်းပုံပေါ်ထိုင်သလား။အဲ့ဒီကျမ်းမြေမဖြစ်ဖြစ်ခင်းပုံမဖြစ်တခြားလားအာယုံမဲလား။အာယုံပါဗျာ။ဖွတ်တတ်ပါယုံ။သူတော်ကောင်းတို့ကာယပတာရမထီဘူးလားထီသလား။ဆက်တွေ့ပေးတာကဘယ်သူပါလဲ။ဖတ်တာဒီမှာလေးကာယဖတ်တာမဆက်တွေ့ပြီလားဆက်တွေ့ပြီလားဆက်တွေ့ပြီတဲ့ခါကျတော့မိနစ်က40မကျင်လာဘူးလားကျင်လာသလားမနာလာဘူးလားနာလာသလားမကြိုက်ခဲဘူးလားကြိုက်ခဲသလားအဲ့လိုကျင်တာကြိုက်ခဲတာဒီဆင်းရဲသလားချမ်းသာသလားဆင်းရဲပါတယ်ဖျားလို့ဖြီလိုက်တဲ့အတန်ဒီဘာဝေဒနာဒုက္ခဝေဒနာဟုတ်ကဲ့လားဟုတ်တယ်နော်မပေါ်လားပေါ်လားဝေဒနာရှိလို့ဝေဒနာအတန်ထွက်တယ်ဟုတ်ကဲ့လားအဲ့ဒီဒုက္ခဝိညာဉ်ကိုသူတော်ကောင်းတို့ဆက်ပြီးရှုသလားနေရာလေးရွှေလိုက်ကြသလားနေရာလေးရွှေနေရာလေးရွှေလိုက်တဲ့အခါကျတော့စိုးစိုးကဟိုတော့ကျင်းတာကျင်းတဲ့သဘောခန်းတော့နားတဲ့သဘောကြိုက်တဲ့သဘောလေးတွေကတတိယကမပြောက်လားပြောက်သွားလားအဲ့ချိန်ကျတော့ဘာဝိညာဉ်လားဟုတ်လားမဟုတ်လားရွှေပြီးတဲ့အခါကျတော့သူတော်ကောင်းတို့စိတ်ဆင်းရဲသလားစိတ်ချမ်းသာသလားဘာဝိညာဉ်သောမနတဝိညာဉ်ဟုတ်တယ်နော်ဟုတ်ကဲ့လားကဲတော့ကောင်းလို့မရွှေ့ရဘူးလုံးဝမရွှေ့နဲ့ဥစဉ်တရားချိန်မှာဥစဉ်ကတမနစ်စီကံထုတ်လိုက်မယ်မရွှေ့ရဘူးဆိုရင်ဘယ်လိုလုပ်ကြမလဲတော့ဘောမနတဝိနာတေရှင်းစိုးကြီးစိတ်ချရတော့မပြစ်မောက်လားပြစ်မောက်မလားပြစ်မောက်ရင်တော့ဆရာတော်နဲ့တိုင်ပါနော်ဟုတ်လားမလာလားလာမလားပုထုဇဉ်ပုထုဇဉ်စိတ်လာမှာပဲလေတေရှင်းစိုးကြီးသူကြတော့ခဏခဏရွှေ့တယ်ငါတို့ကြတော့မရွှေ့နဲ့စိတ်မတိုးလားတိုးမလားတိုးမှာပါဘုရားလို့ဆိုတာဒီဘာဝေဒနာသောမနတဝေဒနာမပေါ်လားပေါ်သလားပေါ်ပါဘူး။အော်သူတော်ကောင်းတို့ရဲ့ဒီတရားတွေကိုသူတော်ကောင်းတို့သိနေတဲ့အချိန်ကြတော့နော်အာယုံဒီဇိုင်းနဲ့ဖြည့်တဲ့ခါကျတော့နာလို့နာမှန်သိရဲ့လားသိပါဘူး။ကျင်လို့ကျင်မှန်သိရဲ့လားသိပါဘူး။ချမ်းသာလို့ချမ်းသာမှန်သိရဲ့လားသိပါဘူး။ဘာဝေဒနာဥပိ္ခာဝေဒနာကြည်စံဒုက္ခဝေဒနာကြောင့်သောမနတဝေဒနာမပေါ်ဘူးလားပေါ်ပါဘူး။ဒုက္ခဝေဒနာကြောင့်သောမနတဝေဒနာမပေါ်ဘူးလားပေါ်ပါဘူး။ပေါ်တယ်နော်ဒါဆိုရင်ဒုက္ခကြောင့်သောမနတသောမနတဒုက္ခကြောင့်ဒေါမနတဝေဒနာပေါ်သလိုဟောသောမနတကြောင့်လည်းဒုက္ခဝေဒနာမပေါ်နိုင်ဘူးလားဟ
ောဒီတရားတွေကသူတော်ကောင်းတို့တခြားလားယုတ်တရားနံတရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်မဲလားအဲ့ဒီယုတ်တရားနံတရားတွေကိုပိုင်းခြားပြီးသိရင်တခြားပြုတ်မလားဒိဋ္ဌိပြုတ်မလားဒိဋ္ဌိပြုတ်ရင်အပေဘေးကစိတ်မချရအောင်လားစိတ်ချရအောင်လားအဲ့ဒီအချိန်မှာသူတော်ကောင်းတို့စိတ်ဆင်းရဲသလားစိတ်ချမ်းသာသလားဘာဝေဒနာသောမနတ္တဝေဒနာအဲ့ဒီအချိန်ကျတော့ခန္ဓာကိုယ်လေးကဆင်းရဲသလားချမ်းသာသလားဘာဝေသိလားမေးလားကြောင်ပိပြီးမိလဲခါကျတော့ဖြေနိုင်ကြရဲ့လားမဖြေနိုင်တဲ့ခါကျတော့စိတ်ဆင်းရဲသလားစိတ်ချမ်းသာသလားဘာဝေဒနာသောမနတဝေဒနာအဲ့ဒီချိန်ကျတော့ခန္ဓာကိုယ်လေးကဘလို့နေပူထူးနေတာမျက်နှာကိုတခါတည်းအောက်ကိုမငုံသွားလားငုံလားဘာဝေဒနာဒုက္ခဝေဒနာမပေါ်လားပေါ်သလားအရှင်မြတ်ရေဒီတော့ဘာပဲပြောဒီတော့တရားတဲ့အာယုံရောက်နေတယ်ဘာဝေဒနာဥပေက္ခဝေဒနာကြည်စံဝေဒနာရှိလို့ဝေဒနာအတန်ထွက်တဲ့ခါကျတော့သူတော်ကောင်းတို့ရေခန္ဓာအရှိနဲ့ဉာဏ်အသိမကြိုက်ဘူးလားကြိုက်သွားပြီလားသဘောပေါက်ကြလားကဲပေါက်သွားပြီဆိုတဲ့ခါကျတော့သူတော်ကောင်းတို့ရေတော့ဒုက္ခဝေဒနာနဲ့တောမနတဝေဒနာချမ်းသာတဲ့သဘောမှမရှိလားရှိသလားဟောဒုက္ခဝေဒနာနဲ့ဒေါမနတဝေဒနာဟာဆင်းရဲတဲ့သဘောမှမရှိလားရှိသလားဥပေက္ခဝေဒနာကတော့ဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်အလေလက်ဟုတ်တယ်နော်ဒါဆိုရင်ဝေဒနာဘယ်နှမျိုးပဲအလေကျအသက်ရှင်နေကဲဝေဒနာ၃မျိုးကဘာဝေဒနာတွေတဲ့တော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဝေဒနာ၃မျိုးနဲ့အလေကျအသက်မရှင်ဘူးလားဟုတ်တယ်နော်ဒါဆိုရင်ဒုက္ခပဲခံစားခံစားဒုက္ခပဲခံစားခံစားဥပေက္ခပဲခံစားခံစားတခြားလားခံစားတဲ့သဘောလေးပဲရှိသလားအဲ့ဒီခံစားတဲ့သဘောလေးရှိတာဒီတခြားလားဝေဒနာလေးပဲလားအဲ့ဒီဝေဒနာဘယ်သူကြောင့်ပေါ်ရတာပါလဲတွေ့တိမှုဖတ်တာဘယ်သူကြောင့်ပေါ်တလာရင်နာဘယ်မှာရှိပါလဲနာယုတ်ဘယ်သူကြောင့်ရပါလဲပဋိသင်္ဍေဝิญဉ်ဘာကြောင့်ပေါ်ရတာပါလေပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုပ်ပါလေဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီဝိညာလေးကဘာတစ္ဆာမသိခဲ့တာကအဲ့လိုတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုပ်တယ်ပြုပြင်မှုသင်္ခါရအထုပ်ခြင်းကြောင့်ပဋိသင်္ဍေဝิญဉ်ပေါ်တယ်ပဋိသင်္ဍေဝิญဉ်ကြောင့်နံယုတ်ရတယ်နံယုတ်မှာတလာရနာရှိတယ်တလာရနာကြောင့်တွေ့တိမှုဖတ်တာပေါ်တယ်တွေ့တိမှုဖတ်တာကြောင့်ခံစားခြင်းဝိညာဉ်၃မျိုး၃မျိုးမျိုးပေါ်တယ်ကြောင်းကျိုးဆက်ပါဝိဇာပစ္စယာသင်္ခါရပါဗျာသင်္ခါရသင်္ခါရပစ္စယာဝိညာဏဝိညာဏပစ္စယာနာမရူပံနာမရူပပစ္စယာတလာရနံတလာရနာပစ္စယာဖတ်တော်ဖတ်တာပစ္စယာကဲဒီမှာဖြေမယ်ဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရပစ္စယာဝိညာဏဝိညာဏပစ္စယာနာမရူပံနာမရူပပစ္စယာတလာယနံတလာယနာပစ္စယာဖတ်တော်ဖတ်တာပစ္စယာကြည်စံဒီထဲမှာဓမ္မဖြစ်စဉ်ချင်းမှာပုဂ္ဂိုလ်တ attva ပါရဲ့လားဗျာဘာတွေပဲရှိတဲ့တော့ယုတ်တရားနံတရားတွေပဲရှိတယ်။ဘာတွေပဲရှိတယ်တော့သူတော်ကောင်းတို့ရဲ့ဒိဋ္ဌိမပြုတ်လားပြုတ်နေလားတိမှုနဲ့ပြုတ်နေတာနော်ဟုတ်ကဲ့လားကဲဒါလေးတကူဒါတုတ်တန်လို့ရပေါ့အဘိဓမ္မာအနေနဲ့ကြာဒါတခြားလားခန္ဓာ၅ပါးပဲလားဟုတ်မဟုတ်ဆိုတော့တက်တက်ထူလိုက်မယ်ဆိုတာကြောင့်ဟောဒီပဋိသင်္ဍေဝิญဉ်ဘဝမစရောက်လားစလားဘာကြောင့်ဝิญဉ်ခေါ်ပါလဲတိမှုကိုဝิญဉ်ခေါ်လားမခေါ်လားအဲ့ဒီပရိသန်တွေဝิญဉ်ကြောင့်เนาะနာယုတ်မရဘူးလားအဲ့ဒီပရိသန်တွေဝิญဉ်ကိုခန္ဓာဖွဲ့လိုက်တော့တခြားလားဝิญဉ်နဲ့ခန္ဓာလားအဲ့ဒီပရိသန်တွေဝิญဉ်ကြောင့်ဘယ်သူရပါလဲနာယုတ်ယုတ်ပနပနံပနပရပါလဲအဲ့ဒီယုတ်တပနံ၄ပါးကဘယ်သူတွေလဲဆိုရင်ယုတ်ဝေဒနာပညာသင်္ခါရဝิญဉ်ဟုတ်ပြီเนาะဘာကြောင့်ယုတ်ခေါ်ပါလဲဘာကြောင့်ဝေဒနာခေါ်ဘာကြောင့်တင်ညာခေါ်
ဘာကြောင့်သင်္ခါရခေါ်ဘာကြောင့်ဝิญဉ်ခေါ်အဲ့ဒီနာယုတ်ဟာတခြားလားခန္ဓာ၅ပါးပဲလားယုတ်ကလေးကိုခန္ဓာဖွဲ့လိုက်တော့ယူပဲခန္ဓာဝေဒနာလေးကိုခန္ဓာဖွဲ့မယ်ဆိုရင်ပညာလေးကိုခန္ဓာဖွဲ့မယ်ဆိုရင်သင်္ခါရလေးကိုဝิญဉ်လေးကိုအော်ကြည့်စမ်းနာယုတ်မှာတခြားလားခန္ဓာ၅ပါးရှိသလားအဲ့ဒီခန္ဓာ၅ပါးဆိုတော့နာယုတ်မှာတလာယတနာမရှိဘူးလားရှိပါရဲ့အဲ့ဒီတလာယတနာလေနာယုတ်မှာနာယုတ်ဆိုတော့ခန္ဓာ၅ပါးမှာအကျုံးဘူးဝင်မဝင်တက်တဲ့ထူကြည့်ရအောင်ဟုတ်ပြီလားမျက်စိသည်ယုတ်တရားလားနံတရားလားယုတ်တရားပါဗျာနားသည်ယုတ်တရားပါဗျာနှာခေါင်းသည်ယုတ်တရားပါဗျာလျှာသည်ယုတ်တရားပါဗျာကိုယ်သည်ယုတ်တရားပါဗျာခန္ဓာဖွဲ့လိုက်တော့ယူပဲခန္ဓာမည်သည့်စိတ်ဝิญဉ်ကိုမဆိုခန္ဓာဖွဲ့မယ်ဆိုရင်ဝิญဉ်နဲ့ခန္ဓာဒါဆိုရင်ဖတ်တာဆိုတဲ့အကြောင်းတရားနှစ်ပါးကိုပြုပြင်ပေးတဲ့ဟောဒီသင်္ခါရတရားလေးကိုခန္ဓာဖွဲ့မယ်ဆိုရင်သင်္ခါရခန္ဓာဝေဒနာလေးကိုခန္ဓာဖွဲ့မယ်ဆိုရင်ကြည်စံနော်ပရိစ္ဆသမုပ္ပါဒ်အင်္ဂါရပေါ်လာတဲ့ဝิญဉ်ဏယုတ်တလာရင်နာဖတ်တာဝေဒနာသည်တခြားလားခန္ဓာ၅ပါးပဲလားနည်းနည်းလေးလုံးမယ်နော်အပေါင်းစုကိုခန္ဓာလို့ဘာကိုခန္ဓာလို့ခေါ်ပါလဲအပေါင်းစုကိုခန္ဓာလို့ဘာတွေပေါင်းစုထားပါလဲရုပ်ဘယ်နှပါးနံဘယ်နှပါးပေါင်းစုထားပါလဲသူတို့တွေကဘယ်သူတွေပါလဲရုပ်ဝေဒနာပညာသင်္ခါရဝိညာဉ်ဘာကြောင့်ရုပ်ခေါ်ပါလဲပေါက်ပြန်တတ်တဲ့သဘောရှိလို့ရုပ်အပေါင်းအစုကခန္ဓာဒါဖြင့်ဖောက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာသည်ယူပဲခန္ဓာဖောက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာသည်ယူပဲခန္ဓာဘာကြောင့်ယူပဲခန္ဓာခေါ်ပါလဲဖောက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာပါနောက်တစ်ခါဘာကြောင့်ဝิญနာခေါ်ပါလဲဖောက်ပြန်တတ်တဲ့သဘောတွေခံစားတတ်တဲ့သဘောရှိလို့ဝေဒနာအပေါင်းအစုကခန္ဓာဒါဖြင့်ခံစားတတ်တဲ့သဘောတွေပေါင်းစုနေတာသည်ဝေဒနာခန္ဓာခံစားတတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာကြောင့်ဝေဒနာခန္ဓာခေါ်ပါလဲဟုတ်ပြီနောက်တစ်ခါဘာကြောင့်တင်ညာခေါ်ပါလဲမှတ်သားတတ်တဲ့သဘောရှိလို့တင်ညာအပေါင်းအစုကခန္ဓာဒါဖြင့်မှတ်သားတတ်တဲ့သဘောတွေပေါင်းစုနေတာသည်တင်ညာခန္ဓာမှတ်သားတတ်တဲ့သဘောတွေပေါင်းစုနေတာသည်မှတ်သားရတဲ့သဘောတွေပေါင်းစုနေတာသည်ဟုတ်ပြီနောက်တစ်ခါဘာကြောင့်သင်္ခါရခေါ်ပါလဲဟုတ်ပြီစေစောပြုပြင်တဲ့သဘောရှိလို့သင်္ခါရအပေါင်းအစုကခန္ဓာဒါဖြင့်စေစောပြုပြင်တဲ့သဘောတွေပေါင်းစုနေတာသည်သင်္ခါရခန္ဓာစေစောပြုပြင်တဲ့သဘောတွေပေါင်းစုနေတာသည်ဘာကြောင့်သင်္ခါရခန္ဓာခေါ်ပါလဲဟုတ်ပြီနောက်တစ်ခါဘာကြောင့်မို့ဝิญဉ်ခေါ်တိတတ်တဲ့သဘောရှိလို့ဝิญဉ်အပေါင်းအစုကခန္ဓာတိတတ်တဲ့သဘောတွေပေါင်းစုနေတာသည်ဟောကြည့်စမ်းခန္ဓာ၅ပါးမဖွဲ့ဘူးလားဖွဲ့သွားလားဒါဆိုရင်ခန္ဓာဘယ်နှပါးရှိအဲ့ဒီခန္ဓာ၅ပါးကဘယ်သူတွေပါလဲရူပခန္ဓာဝေဒနာခန္ဓာတိညေသင်္ခါရခန္ဓာဝิญဉာဏ်ရဲ့ခန္ဓာဘာကြောင့်ယူပဲခန္ဓာခေါ်ပါလဲဟုတ်ပြီဘာကြောင့်ဝေဒနာခန္ဓာခေါ်ပါလဲဘာကြောင့်တင်ညေခန္ဓာခေါ်ပါလဲဟုတ်ပြီဘာကြောင့်သင်္ခါရသင်္ခါရခန္ဓာခေါ်ပါလဲဘာကြောင့်ဝิญဉာဏ်ရဲ့ခန္ဓာခေါ်ပါလဲတိကျတဲ့သဘောတွေပေါင်းစုထားလို့အပေါင်းစုယူခန္ဓာမခေါ်လားခေါ်သလားကဲလင်းကားဆောင်ဖို့လေးမှတ်ပြီးအောင်တစ်ချိန်လောက်ဖောက်ပြန်ခန်းစားမတပြူပြင်းတိဝိညာဉ်ငါဤခန္ဓာမအဲ့ဒီခန္ဓာ၅ပါးဟာထင်ရှားမရှိဘူးလားရှိပါရဲ့ဗျာထင်ရှားရှိလို့ခန္ဓာမှန်ရင်တက္ကာယတရားထင်ရှားရှိလို့မဟုတ်ခန္ဓာမှန်ရင်ဘာတရားထင်ရှားရှိတယ်ဆိုတာဒီအထေကိုအပြင်းထင်ရှားရှိသလား
တဘောအပြည့်ထင်ရှားရှိသလားတဘောအပြည့်ထင်ရှားရှိတဲ့အဲ့ဒီခန္ဓာ၅ပါးဆိုတဲ့တက္ကာယတရားကိုအမေမွေးပေးလိုက်တဲ့ဟောဒီကံမျက်လုံးနဲ့မြင်ရသလားဉာဏ်မျက်လုံးနဲ့မှမြင်ရသလားဒါဆိုရင်ဉာဏ်မျက်လုံးနဲ့မြင်မယ်ဆိုဟောဒီခန္ဓာ၅ပါးဆိုတဲ့တက္ကာယတရားပေါ်မှာအယူမနေတဲ့မိစ္ဆာဒိဋ္ဌိရမပြုတ်ဘူးမပြုတ်ရမှာလားပြုတ်ရမှာလားဒါပြင်ဒီလိုတက္ကာယဒိဋ္ဌိပြုတ်ရတာဒီတက္ကာယဆိုတဲ့ခန္ဓာ၅ပါးရဲ့ရုပ်တရားနံတရားတွေကိုပိုင်ပိုင်ခြားခြားသိလို့လားမသိလို့လားသိလို့ပါဘူးသိလို့မို့ဒီဉာဏ်ကိုနာမရူပပါဉ္စနာမရူပပရိစ္ဆေဒဉ္စအဲ့ဒီနာမရူပပရိစ္ဆေဒဉ္စညာရင်ဗာဒိဋ္ဌိပြုတ်အဲ့ဒီတက္ကာယဒိဋ္ဌိဆိုတာတခြားလားခန္ဓာ၅ပါးလား